ချမ်းမောင်နေထိုင်စားသောက်ရုံနဲ့လုံလောက်ပြီထင်လားဒီထက်ပိုချမ်းမောင်စေတဲ့နီးလန်းရှိတယ်လေလုံလောက်တဲ့ခွန်အားနဲ့ကိုယ်ကံစွမ်းအားတွေအတွက်ဗိုက်တာမင်စီနဲ့ဗိုက်တာမင်ဘီအုပ်စုချိုးချပေါင်းစပ်ပါဝင်လို့နေ့ရက်တိုင်းအတွက်ပိုချမ်းမောင်စေတဲ့ Enervon C မင်္ဂလာပါရှင်ဒီကနေ့မြန်မာတက္ကသိုလ်1382ခုဝါကောင်လာဇန်23ရက်ခရစ်နှစ်2020ခုနှစ်ဩဂုတ်လ31ရက်တနင်္လာနေ့ညနေခင်းသတင်းတွေကိုကျမချစ်စနိုးစုကတင်ဆက်ပေးမှာပါ COVID-19 ကပ်ဘေးကြောင့်မြမစီးပွားရေးဟာ 4.3% ခန့်လုံးတိုးတက်မှုရှိခဲ့ပေမဲ့လာမယ့်ဘဏ္ဍာနှစ်ကျရင်မြမစီးပွားရေးတိုးတက်မှုနှုန်းဟာ600ခန့်လုံးရှိမယ်လို့ခန့်မှန်းထားတဲ့သတင်းအပါအဝင်ဒီကနေ့အတွက်နောက်ဆုံးရမြမနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါရှင်မြန်မာနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ပိုးတွေ့လူနာသစ်ဟာပြီးခဲ့တဲ့စနေတနင်္ဂနွေ2ရက်မှာတင်132ယောက်ရှိခဲ့ပြီးဒီမနက်မှာလူနာသစ်12ယောက်ထပ်ပြီးတွေ့ခဲ့ရပါတယ်အခုနောက်ဆုံးပိုးတွေ့လူနာဟာရခိုင်ပြည်နယ်ကအများဆုံးဖြစ်ပြီးရန်ကုန်မှာကူးစက်ခံရသူ2ဦးပါဝင်ခဲ့လို့စုစုပေါင်းဗိုင်းရပ်စ်ပိုးတွေ့ရှိသူ989ယောက်ရှိလာခဲ့ပါတယ်အဲ့ဒီအချိန်ရခိုင်ပြည်နယ်ကိုခရီးသွားရာဇဝင်မရှိဘဲ COVID-19 ဗိုင်းရပ်စ်ပိုးကူးစက်ခံရတဲ့သူတွေရန်ကုန်မြို့မှာစတင်တွေ့နေရပြီးမင်္ဂလာတုံနဲ့ပဇွန်တော်ကလူနာ2ဦးဟာရောဂါပိုးရှိသူနဲ့ထိတွေ့ထားခြင်းမရှိဘူးလို့မင်းညကစည်ရင်းတွေကဆိုပါတယ်အခုဆိုဩဂုတ်လ15ရက်ကစလို့ပြည်တွင်းနေပြည်သူတွေချင်းချင်းကြားဗိုင်းရပ်စ်ကူးစက်မှုဟာပြီးခဲ့တဲ့မက်လာကကပေးကြီးစတင်ခဲ့တဲ့9လအတွင်းပိုးတွေ့သူတွေရဲ့2ဆလောက်မြင့်တက်လာတာဖြစ်ပါတယ်။နောက်ထပ်ကိုရိုနာဗိုင်းရပ်စ်သတင်းကိုဆက်ရမယ်ဆိုရင်အိန္ဒိယမှာပြီးခဲ့တဲ့24နာရီအတွင်းဗိုင်းရပ်စ်ကူးစက်ခံရသူပေါင်း 98,962 ဦးအထိစံချိန်တင်မြင့်တက်သွားလို့ကမ္ဘာပေါ်မှာတရက်အတွင်းကူးစက်ခံရသူလူနာအရေအတွက်စံချိန်သစ်တင်သွားခဲ့ပါတယ်။တရက်အတွင်းသေဆုံးသူအရေအတွက်ဟာ948ယောက်ရှိခဲ့တာမို့စုစုပေါင်းသေဆုံးသူဟာ6,300ကျော်သွားခဲ့ပါပြီ။ကမ္ဘာပေါ်မှာဗိုင်းရပ်စ်ကူးစက်မှုတတိယအများဆုံးဖြစ်တဲ့အိန္ဒိယမှာနေ့စဉ်လိုလိုကူးစက်ခံရတဲ့နှုန်းကတော့တရက်ကို9,000ကျော်နဲ့၄ရက်ဆက်တိုက်ရှိလာပြီးကမ္ဘာစံချိန်တင်တဲ့ကူးစက်မှုနှုန်းမြင့်မားလာတာဖြစ်ပါတယ်။ဒီနှစ်အတွက်မြမစီးပွားရေးတိုးတက်မှုဟာခုနှစ်ရာဂိုင်းနှုန်းရှိမယ်လို့ခန့်မှန်းခဲ့ပေမဲ့ကိုရိုနာဗိုင်းရပ်စ်ကပ်ဘေးကြောင့်4.3%ရာဂိုင်းနှုန်းပဲရှိခဲ့ပါတယ်။လာမယ့် 2020-21 ဘဏ္ဍာနှစ်အတွက်စီးပွားရေးတိုးတက်မှုနှုန်း6ရာဂိုင်းနှုန်းတိုးတက်လာအောင်ခန့်မှန်းထားတဲ့အမျိုးသားစီမံကိန်းဥပဒေကိုပြည်ထောင်စုလွှတ်တော်ကအတည်ပြုခဲ့ပါတယ်။လာမယ့်ဘဏ္ဍာနှစ်အတွင်းနှစ်စစ်ကဏ္ဍက12ရာဂိုင်းနှုန်းကျော်တိုးတက်လာဖို့ခန့်မှန်းထားပြီးဆက်သွယ်ရေးဗန်နာရေးနဲ့ငွေရေးချေးရေးပို့ဆောင်ရေးနဲ့စောက်လုပ်ရေးကဏ္ဍတွေမှာတိုးတက်ဖို့ရှိတယ်လို့ခန့်မှန်းထားခဲ့ကြပါတယ်။အာနာရှင်သမရလူကာရှန်ကိုစန့်ကျင်ရေးဆန္ဒပြပွဲတွေဟာသတင်းသုံးပတ်ကျော်လာခဲ့ပြီးမနေ့ကတနင်္ဂနွေနေ့မှာတော့တိမ့်နဲ့ချီတဲ့ဆန္ဒပြသူတွေဟာမြို့တော်မင်းစ်မှာချီတက်ဆန္ဒပြခဲ့ကြပါတယ်။ဒီလူအုပ်ကြီးဟာဘီလာရစ်သမရအသက်66နှစ်ပြည့်မဲ့မွေးနေ့မှာနှုတ်ထွက်ပေးရေးတောင်းဆိုခဲ့ကြပြီးအထီးကယုံနှိမ်နှင်း၍ရဲတွေဟာရေပိုက်တွေနဲ့ထိုးကားတွေနဲ့ပိတ်ဆို့ပြီးလူစုခွဲဖို့လုပ်ခဲ့ကြပါတယ်။ဆန္ဒပြသူတွေလည်းဖမ်းဆီးခံခဲ့ရတာတွေကိုရုပ်သံတွေကနေတဆင့်မြင်ခဲ့ရပါတယ်။ဘီလာရစ်နိုင်ငံမှာပြီးခဲ့တဲ့6ရက်နေ့ကတမရရွေးကောက်ပွဲရလဒ်နဲ့ပတ်သက်ပြီးနေ့စဉ်ရက်ဆက်ဆိုသလိုအာနာရှင်တမရလူကာရှန်ကိုစန့်ကျင်တဲ့ဆန္ဒပြမှုတွေပေါ်ထွက်လာနေတာပဲဖြစ်ပါတယ်။အတွက်နောက်ဆုံးရသတင်းတွေကိုတင်ဆက်ခဲ့တာဖြစ်ပါတယ်။အခုဆက်လက်ပြီးဗီဒီယိုသတင်းလွှာတွေကိုဆက်လက်တင်ပြပေးကြပါရှင်။မနက်ပြန်ဆိုရင်ဥရောပနဲ့အနောက်ကမ္ဘာတစ်လွှာမှာစောင်းဥပောက်ကျောင်းဖွင့်ရာသီစတင်တော်မှာဖြစ်ပါတယ်။ COVID-19 ကပ်ဘေးကြီးကြောင့်ကျောင်းတွေပိတ်ထားရပြီးကျောင်းသားအများစုကိုစာသင်ကျောင်းတွေစီအရောက်ပြန်ဖို့ရေးမှာစိန်ခေါ်မှုတွေရှိနေပါသေးတယ်။ပြင်သစ်ကစာသင်ခန်းတွေဟာကိုရိုနာဗိုင်းရပ်စ်ကပ်ဘေးကိုကာကွယ်ထိန်းချုပ်ဖို့အသင့်မဖြစ်သေးပါဘူးလို့ဆိုနေပါပြီ
ဒီအကြောင်းသတင်းအပြည့်အစုံကိုမဟင်းခန့်ကအခုလိုပြောပြပေးထားပါရယ်မနက်ဖြန်အင်္ဂါနေ့မှစတင်မဲ့ကျောင်းဖွင့်ရာသီအစအတွက်ပြင်သင်းကစာသင်ကျောင်းတွေဟာစိန်ခေါ်မှုတစ်တွေကိုရင်ဆိုင်နေရပါတယ်စာသင်ခန်းတွေဟာအသင့်မဖြစ်သေးဘူးလို့ပြင်သစ်ပညာရေးဝန်ကြီးကဝန်ခံလိုက်ပါတယ်နေ့စဉ်လုံးလုံးကူးစက်မှုတွေမြင့်တက်နေချိန်မှာတနိုင်ငံလုံးကကျောင်းတွေပြန်ဖွင့်မဲ့ကာလရောက်ပြီမဲ့လဲတချို့စာသင်ခန်းတွေကတော့ပိတ်ထားရအောင်ပဲလို့ဆိုပါတယ်။ကျန်းမာရေးလုံသားအများစုကလည်းပြင်သစ်ကစာသင်ကျောင်းတွေဟာဗိုင်းရပ်စ်ကူးစက်မှုကိုထိန်းချုပ်ကာကွယ်နိုင်ရေးအသင့်မဖြစ်သေးဘူးလို့ပြောလိုက်သလိုအသက်6နှစ်နဲ့အထက်ကလေးငယ်တွေနှာခေါင်းစီးတက်ဖို့အွန်လိုင်းကနေစာသင်ဖို့ကိုလည်းတိုက်တွန်းနေပါတယ်။ကစားပီနဲ့ကစားပီတဲ့အချိန်တယောက်နဲ့တယောက်ခက်ခွာခွာနေပြီးမထီတွေ့ဖို့လက်ကိုဆေးဖို့ပြောရမှာဖြစ်ပေမယ့်လက်တွေ့မှာဖြစ်နိုင်မဖြစ်နိုင်စဉ်းစားကြည့်စေချင်ပါတယ်။ကျောင်းသား25ယောက်ကိုအခန်းတစ်ခန်းနဲ့ထည့်ထားပြီးတစ်ချိန်လုံးမျက်စိတောက်တောက်ကြည့်နေနေမှာမဟုတ်တာပဲရှင်။ COVID-19 ကပ်ဘေးကြီးစပစ်ကလေးကကျောင်းတွေအားလုံးကိုပိတ်ချခဲ့ရပြီးအခုစောင်းဦးပေါက်ကျောင်းဖွင့်ရာသီရောက်လာချိန်မှာတော့ပြင်သစ်ကျောင်းတွေအားလုံးပြန်ဖွင့်ဖို့လုပ်နေပါတယ်။အသက်17နှစ်နဲ့အထက်ကျောင်းသားတွေအားလုံးသွာလာမှုစုဝေးမှုတွေတင်းတင်းကြပ်ကြပ်ကန့်သတ်ခံရဖို့လဲစီမင်းတွေလုပ်နေပါတယ်။ကျောင်းသားနေနေဆရာများများလူတွေ့တင်ကြတာနဲ့အွန်လိုင်းကတင်ကြတာစတဲ့ဘဝနေထိုင်နည်းသက်တွေကလက်တွေ့မှာဗိုင်းရပ်စ်ပိုးနဲ့ရင်ဆိုင်ဖို့အသင့်မဖြစ်ကြသေးဘူးလို့ဝေဖန်ထောက်ပြမှုတွေမြင့်တက်လာနေပါတယ်ခင်ဗျာ။ကျွန်တော်မန်ဟင်းခန့်ပါ။နောက်ထပ်သတင်းတစ်ပုဒ်ကတော့ဘရာဇီးလ်နိုင်ငံမှာတက်ငယ်ကိုဝင်ဖျက်ချမှုနဲ့ပတ်သက်တဲ့အကြောင်းဖြစ်ပါတယ်။နေစဉ်မွေးဖွားနေတဲ့ရင်သွေးငယ်တွေ6ယောက်ဟာတက်ငယ်မိခင်တွေကနေမွေးဖွားရာဖြစ်လို့ဘရာဇီးမှာ10နှစ်အရွယ်မိန်းကလေးတဦးကိုကိုဝင်ဖျက်ချခွင့်ပေးလိုက်လို့တနိုင်ငံလုံးအုပ်အော်တောင်းနှင်းငင်းကုံဝေဖန်မှုတွေဖြစ်လာနေပါတယ်။ဒီအကြောင်းဂျီထွေအောင်ကတင်ဆက်ပေးထားပါတယ်ဒီလလေတုန်းကဘရာဇီးနိုင်ငံအရှေ့မြောက်ချမ်းကရီစီဖီမြို့လေးကစေယုံတစ်ခုရှိမှာအဓိကယုံဖြစ်လို့နင်းနီးမြို့အုပ်ကြီးစုယုံခဲ့တဲ့ကိစ္စဟာတနင်္ဂနွေလုံးကိုတုံလုံးချောက်ချာသွားစေခဲ့ပါ යි အဲ့ဒါကတော့စေယုံအတွင်းမှာအသက်10နှစ်အရွယ်မိန်းကလေးတယောက်ကိုဝင်ဖျက်ချခဲ့လို့ပါပဲဘာသာရေးအစွဲကြီးသူတွေရဲ့ရနိုင်ငံရေးတမားတွေနဲ့ဖျားရှိခိုးကြောင်းကလူတွေဟာစေယုံရှေ့မှာစုယုံပြီးကိုဝင်ဖျက်ချရာကိုရက်တန့်ဖြစ်ဖို့ကြိုးပမ်းနေကြတာပါမိန်းကလေးလို့ရင်ညွန်းခေါ်နေကြတဲ့ဒီကလေးမလေးဟာအသက်6နှစ်အရွယ်ကလေးကဦးလေးဖြစ်သူရဲ့အဓမ္မကျင့်မှုကိုအချိန်ပေါင်းများစွာခံခဲ့ရပြီးကိုဝင်ရှိလာချိန်မှာတရားဝင်အုပ်ထိန်းသူဖြစ်တဲ့အဘွားကကိုဝင်ဖျက်ချဖို့ဆုံးဖြတ်ခဲ့တာဖြစ်ပါရင်ဒီကိစ္စဟာကက်သလစ်ဘာသာဝင်တွေနဲ့အီဗန်ဂလီကယ်ခရစ်ယာန်ဘာသာဝင်တွေများရဲ့ဘရာဇီးမှာတော့အုပ်အော်တောင်းနှင်းဖြစ်စေတဲ့အမှုဖြစ်လာခဲ့ပါရင်ကိုယ်ဝင်ဖျက်ချရာကိုတရားမဝင်ကြောင်းတင်ကျပ်တဲ့ဥပဒေတွေပြဋ္ဌာန်းထားတဲ့ဘရာဇီးမှာမိခင်လောင်းရဲ့အသက်အန္တရာယ်စိုးရိမ်ရတဲ့အခြေအနေအောက်မှာပဲကိုယ်ဝင်ဖျက်ချခွင့်ပြုထားတာဖြစ်ပါတယ်။ဒေါက်တာမီလန်နီယာအာမိုရင်းစ်ကတဲ့ငယ်ကိုယ်ဝင်ဖျက်ချမှုတွေဟာအန္တရာယ်ကြီးရဲ့လို့အခုလိုဆိုပါတယ်။ Foi isso que eu vi durante a minha prática. အသက်16နှစ်နဲ့အောက်တဲ့ငယ်ကိုယ်ဝင်ဆောင်တွေဟာအသက်20နှစ်ထက်မိခင်လောင်းတွေထက်ကိုယ်ဝင်ဖြတ်ချရာမှာတည်ဆိုးမှုတော့လေးစားလောက်မြင့်ပါတယ်။အဝဘောတစီဘူရီပရီစတွင်လေးဘရာဇီးမှာအသက်73နှစ်16နှစ်ကြာတငယ်ကိုယ်ဝင်ဆောင်မှုတွေဖြတ်ချရာဟာ2008ကစလို့အခုထိဆို3200ကျော်သွားပါပြီ။အခုလို COVID-19 ကပ်ဘေးစိုက်နေချိန်အိမ်တွင်းအကြမ်းဖက်မှုနဲ့တငယ်မဒိမ့်မှုတွေမြင့်တက်လာနေပါတယ်။အခုတော့ဒီမင်္ဂလေးဟာကိုယ်ဝင်ဖြတ်ချပြီးလို့ကျန်းမာရေးပြန်ကောင်းလာနေပြီးတရေခံဖြစ်သူဦးလေးကိုဖမ်းဆီးလိုက်ပါရင်ကျွန်တော်ခြေထွက်အောင်ပါဘရာဇီးလ်နိုင်ငံအကြောင်းတင်ဆက်ပြီးတဲ့အခါမှာတော့အီကွေဒေါနိုင်ငံကကမ္ဘာအသက်ကြီးဆုံးဇနီးမောင်နှံအဖြစ်စည်ရင်းဝင်သွားတဲ့အကြောင်းတင်ဆက်ပေးကြပါမယ်ကမ္ဘာအသက်ကြီးဆုံးဇနီးမောင်နှံအဖြစ်ဂင်းနစ်စည်ရင်းဝင်သွားတဲ့ဒီအဖိုးအိုနဲ့အဖွားအိုတို့ဟာသူတို့ဘဝတသက်သာမှာအိမ်နောင်ကွဲကြဖို့စဉ်နောင်မစဉ်းစားမိခဲ့ကြဘူးလို့ဆိုပါတယ်မရွှေကြီးကပြောပြပေးမှာပါရှင်ရှင်ကတဲ့ပူလီယိုမိုရာတယောက်
ချစ်စနီးတဲ့ဝေရာမီနာခန္ဓာရုစီချစ်အနမ်းမွင်တွေချွေဖို့မကြမကြစူးစားတဲ့ကိစ္စကတော့မထူးဆန်းလာပြီမယ်။ခင်မွန်းတယ်နဲ့ဇနီးတယ်တို့ဟာအခုဆိုအသက်130နဲ့104အသီးသီးပြည့်ကြတော့တဲ့အထိချစ်နေကြသေးတာကတော့စမ်းကြယ်လှပါတယ်။ဘီရုံးကမှကွာရှင်းပစ်စဲတာမျိုးစကားနဲ့တောင်မပြောကြဘူး။ကျမတို့ဒါမျိုးစဉ်တော်မစဉ်းစားမိခဲ့ကြပါဘူး။ကျမအမှန်ပြောတာပဲကြိုက်တယ်။မူသားပြောတာမကြိုက်ဘူး။မူသားပြောရင်ပျက်စီးတတ်တယ်။အခုတော့သူတို့ဇနီးမောင်နှံဟာကမ္ဘာအသက်ရှည်ဆုံးဂင်းနစ်စံချိန်နဲ့စီးရင်ဝင်သွားကြပါပြီ။သူတို့ဇနီးမောင်နှံနှစ်ဦးဟာအီကွေဒေါနိုင်ငံမြို့တော်ခွီတိုမြောက်ပိုင်းအရက်ကအငိမ့်စားကျောင်းဆရာဆီယာမတွေဖြစ်ကြပါတယ်။သူတို့ဟာ1942ခုနှစ်ဖေဖော်ဝါရီ9ရက်နေ့ကအမ်ဘီလန်ဘုရားရှိခိုးကျောင်းမှာထိမ်းညားခဲ့ကြပါတယ်။ဒီမင်္ဂလာပွဲဟာနှစ်ပတ်မိပါရီသဘောမတူခဲ့ကြလို့အချင်းယုံလုပ်ခဲ့ရတာပါ။ပူလီယိုမိုရာဟာ1930မတ်လ10ရက်နေ့ကမွေးဖွားခဲ့ပြီးခင်ဒါရုစ်က1915ခုနှစ်အောက်တိုဘာ16မှာမွေးဖွားခဲ့ကြတာပါ။သူတို့ဟာသားသမီး5ဦးရှိပြီးမိ17ယောက်မြင့်21ယောက်နဲ့ပြီ9ယောက်ရှိပါတယ်ဒီနစ်ဆန်းလုံကမိတူးကသူတို့ဇနီးမောင်နှံဟာအသက်အကြီးဆုံးစီးရင်ဝင်အောင်လုပ်ကြဖို့အကြံပေးခဲ့တဲ့နောက်တပ်တေကန်အထောက်အထားတွေတင်သွင်းခဲ့ကြပါတယ်ဒီနေ့မိတို့ကရုပ်ရှင်ကြည့်တာဝါသနာပါတယ်ပွဲတွေလည်းမလွတ်တန်းကြည့်တာပဲအိမ်မှာဆိုရင်အသီးနှံပင်တွေစိုက်တာဝါသနာပါကြတယ်သူတို့နှစ်ဦးဟာရုပ်ရှင်ကြည့်ရတာကိုဝါသနာပါပြီးရုပ်ရှင်ရုံကိုမကြခဏသွားကြလေရှိပါရဲ့ရှင်။ကျမရွှေဦးပါ။2020ထွေထွေရွေးကောက်ပွဲနဲ့ပတ်သက်တဲ့အကြောင်းဆက်ပြီးတင်ပြပေးပါမယ်။1988ခုနှစ်ဒီမိုကရေစီအရေးတော်ပုံကြီးကနေပေါ်ထွက်လာတဲ့ကျောင်းသားမျိုးဆက်တွေနဲ့စုစည်းထူထောင်ထားတဲ့ပြည်သူပါတီဟာလာမယ့်2020ရွေးကောက်ပွဲကြရင်မဲဆန္ဒနဲ့152နေရာမှာဝင်ရောက်ရှင်ပြိုင်ဖို့ရှိနေပါတယ်။ပြည်သူပါတီဟာနိုင်ငံရေးအာဏာကိုအယယူဖို့မျှော်မှန်းထားတာလားဒါမှမဟုတ်ဘာအတွက်ရွေးကောက်ပွဲဝင်နေဆိုတဲ့ကိစ္စနဲ့ပတ်သက်လို့ပြည်သူပါတီဥက္ကဋ္ဌဦးကိုကိုကြီးကိုဆက်သွယ်မေးမြန်းထားပါရဲ့ရှင်88မျိုးဆက်ငြိမ်းချမ်းရေးနဲ့ပွင့်လင်းလူအဖွဲ့အစည်းကနေနှုတ်ထွက်ပြီးနိုင်ငံရေးပါတီတစ်ခုကိုထူထောင်ရွေးကောက်ပွဲဝင်နေရည်ရွယ်ချက်ကိုသိချင်ပါရဲ့ရှင်ဘာကိုမျှော်မှန်းပြီးရွေးကောက်ပွဲဝင်တာပါလဲဟိုအဓိကကတော့ကျွန်တော်တို့ဒီရွေးကောက်ပွဲမှာဝင်နေဆိုတာဟိုပါတီအသစ်တစ်ခုအနေနဲ့ဟိုယာတူးတွေအာဏာတွေကျွန်တော်တို့သိပ်ပြီးတော့အများကြီးကျွန်တော်တို့မျှော်မှန်းပြီးတော့မျှော်မှန်းလို့လည်းမရဘူးမျှော်မှန်းပြီးဝင်တာလည်းမဟုတ်ဘူးအဲ့တော့အဓိကကတော့ဟိုပါတီရဲ့မူဝါဒယက်တီချက်တွေကိုပြောရေးဆိုခွင့်ရဖို့အဲ့ဒါတကယ်လို့ကျွန်တော်တို့ကဒီတဲ့မကကျွန်တော်တို့အရေးအတွက်တန်းတစုံတရာအနိုင်ရမယ်ဆိုရင်လည်းကျွန်တော်တို့တာဝန်ယူနိုင်တဲ့နေရာတွေမှာထိထိရရဆောင်ရွက်ပေးနိုင်ဖို့ကျွန်တော်တို့အဓိကဒါကိုပဲကျွန်တော်တို့ရည်ရွယ်ပါတယ်ရွေးကောက်ပွဲဝင်တဲ့မဲဆန္ဒနေရီကြည့်ရင်လည်းနာမည်ရှိတဲ့နိုင်ငံရေးသမားတွေပြိုင်မဲ့နေရာတွေကိုရှောင်ထားတာတွေ့ရပါတယ်။ဘာဖြစ်လို့ပါလဲ။ကျွန်တော်တို့အနေနဲ့ကတော့အတက်နိုင်ဆုံးဒါရိုးရိုးသားသားနဲ့အနိုင်ရရှိအောင်ကျွန်တော်တို့ဒါဝင်တဲ့ကိုယ်စားလှယ်တိုင်းကဒါဟိုကိုယ်စွမ်းညံစွမ်းရှိသမျှစူးစမ်းကြမှာပါ။ဟိုဘယ်လောက်အနိုင်ရမယ်ဆိုတာကတော့ဒါမဲဆန္ဒရှင်တွေရဲ့ဟိုရွေးချယ်မှုအပေါ်မှာမူတည်တယ်။မဲဆန္ဒရှင်တွေအနေနဲ့လည်းပဲတကယ်ကိုဒီ5နှစ်တာအတွက်ကိုပြီးပြောရွေးချယ်လိုက်တာမျိုးမဟုတ်ဘဲနဲ့ဟိုလူတွေရဲ့ကိုယ်စားလှယ်တွေရဲ့တမိုင်းကြောင်းဖြတ်သန်းမှုပါတီရဲ့တမိုင်းကြောင်းရည်တည်မှုအဲ့ဒါမျိုးတွေနဲ့ချိန်ဆပြီးတော့တကယ်လေးလေးနက်နက်ကျွန်တော်ကတော့ရွေးချယ်စီခြင်းပါတယ်အဓိကကလွတ်တော်ထဲမှာတကယ်စွမ်းဆောင်ရည်ရှိတဲ့လုံနိုင်ကြိုင်နေမဲ့သူတွေကိုပါလာစေခြင်းနဲ့ရောက်လာစေခြင်းနဲ့အထူးသဖြင့်ကျွန်တော်တို့ဟာလာတကယ်ကိုဟိုနိုင်ငံရေးအရာကိုယ်နဲ့ယုံကြည်ချက်ဥတီချက်တူတဲ့သူတွေကိုဆိုင်းပုတ်မတူပေမဲ့လို့လွတ်တော်တဲ့ရောက်လာခြင်းအပြင်လွတ်တော်ကြီးကပိုပြီးအားကောင်းလာမယ်တက်ကြွလာမယ်လို့ကျွန်တော်တို့ကမြင်တယ်။ဦးခုဘိုကြီးကဘာခသများအဖွဲ့ချုပ်မှာတာဝန်ယူခဲ့ပြီးတော့လက်ရှိကျောင်းသားတမကတွေကိုဗာများပြောချင်ပါလေရှင်။သူတို့တခါတလေမှာလုံမကင်မှာရှိကောင်းရှိနိုင်။သို့တော်သူတို့ကိုပြင်ဆင်ဖို့အတွက်ကျွန်တော်တို့ကသူတို့ဟလာအတွေ့အကြုံတွေယူတဲ့နယ်လှုပ်တဲ့နယ်လို့ကျွန်တော်တို့မြင်တယ်။အဲ့တော့အခုလူငယ်တွေကိုလည်းပြောချင်တာကသုံးပြတာသူတို့လွတ်လပ်လာဆုံးဖြတ်ပါသို့တော်ဟိုကျွန်တော်တို့ကတခုခုလုံးသုံးပြက်ခင်မှာအချက်အလက်တွေပြည့်ပြည့်စုံစုံအလားလေ့လာတာမျိုးစဉ်းစားတာမျိုးတွေလုပ်တင်တယ်အလားပြီးတဲ့အခါကျတော့ဖြစ်လာမယ့်အကျိုးတရားမှုပေါ့အဲ့ဒါတွေကိုလည်းသူတွက်ဆပြီးတော့နားလည်တင်တယ်လို့ဟိုအဓိကကတော့သူတို့ပုံမှာကျွန်တော်ကလွှမ်းမိုးပြီးတော့မင်းတို့
ဒါမလို့ဟာဦးဒါမှားတယ်ဒါမှန်တယ်လို့ပြောတာတက်ကိုကျွန်တော်တို့ကကျွန်တော်တို့အတွက်ကြုံနေရှင်ပြီးတော့သူတို့ကိုဟလာဟိုအကြံပေးတာတုံးသက်တာမျိုးတွေကျွန်တော်တို့လုပ်ပြီးသို့သော်ဆုံးဖြတ်တာကတော့သူတို့လွတ်လွတ်လပ်ဆုံးဖြတ်ပါစေ ရန်ကုန်မြို့တပတ်ကမ်းမှာတည်ဆောက်မဲ့ရန်ကုန်မြို့သစ်စီမံကိန်းအတွက်တင်တာအောင်မြင်ထားတဲ့တရုတ်အစိုးရပိုင်း CCCC ကုမ္ပဏီ အပါအဝင်တရုတ်ကုမ္ပဏီ 24 ခုကိုအမေရိကန်ပြည်အောင်စုကနာမည်ပြည့်စည်ရင်သွင်းလိုက်ပါတယ်။တောင်တရုတ်ပင်လယ်အတွင်းအငင်းပွားဝယ်ကျွန်းအထုတစ်ခုတည်ဆောက်ရေးမှာပါဝင်နေတာကြောင့်လို့အမေရိကန်အစိုးရကဆိုထားပါတယ်။အမေရိကန်ဒေါ်လာ 1.5 ဘီလီယံကုန်ကျမဲ့မြို့သစ်တည်ဆောက်ရေးစီမံကိန်းဟာတရုတ်မြန်မာစီးပွားရေးဇင်းကြံနဲ့ချိတ်ဆက်ထားတဲ့စီမံကိန်းဖြစ်ပါတယ်။မြန်မာအစိုးရကရန်ကုန်မြို့သစ် CCCC တရုတ်ကုမ္ပဏီရဲ့စီမံကိန်းအဆိုပြုချက်တွေကိုတခြားကုမ္ပဏီတွေကဝင်ရောက်ရှင်ပြိုင်ခွင့်ရှိမယ်နီလန်းဖြစ်ပါတယ်။မက္ဆီကိုနိုင်ငံမှာ မနေ့တုန်းကသမရအော်ဘရာဒေါ်နှုတ်ထွက်ပြီးလူထောင်ပေါင်းများစွာဆန္ဒပြခဲ့ကြပါတယ်။အော်ဘရာဒေါ်စန့်ကျင်ရဲ့အမျိုးသားတအူးလို့ခေါ်တဲ့ဒီဆန္ဒပြသူတွေဟာတော်လန်ရေးကြောက်တိုင်မှာစုဝေးခဲ့ကြပြီးမြို့လေခေါင်ကရှင်ပြန်ရှိရာသို့စုယုံချီတက်ခဲ့ကြပါတယ်။စီးပွားရေးအကျပ်အတည်းနဲ့ဆေးဝါးပြက်လက်မှုရာဇဝတ်ဂိုင်းတွေရဲ့အကြမ်းဖက်မှုစတဲ့ကိစ္စတွေနဲ့ပတ်သက်ပြီး သမရရဲ့ဂိုင်းတွင်မှုတွေကိုမကျေနပ်လို့ဆန္ဒပြခဲ့တာဖြစ်ပါရဲ့ရှင်။အပတ်စဉ်တနင်္လာကနေတောက်ကြနေ့အထိကမာရွတ်ရုတ်တန်ညနေခင်းသတင်းစီစဉ်တွေကိုထုတ်လွှင့်ခဲ့တာဖြစ်ပါတယ်။တနင်္လာနေ့ညနေခင်းစီစဉ်တွေဒီမာရင်ပြီးဆုံးပါပြီ။ကမာရွတ်ရုတ်တန်ကိုကြီးစုကြသူအားလုံးကိုကျေးဇူးတင်ပါတယ်။မြန်မာပြည်သူပြည်သားပေါင်းကိုစိတ်နှပြချမ်းမာချမ်းသာကြပါစေရှင်။